ครับนะครับจากบริษัทภูมิพิงเฮิร์ทจำกัดครับพัชรพลชูเจริญนะครับดร.เสวกรสวัสดีเดชกุลครับแต่ตอนนี้ก็ยังอยากเพื่อนสุดชอบแลนแต่ว่าเลนี่ตอนยังไงบางกันเนี่ยจะมาสนาวเนี่ยก็จะอยู่ดามาสนาวจริงมาเลยพี่โมหิมาลียาตนาหิมาลีมุกเนาะพวกเนี่ยจริงๆจะสุดมาเลยมาสนาวพี่สีอาปีบุรีมาสนาวชมเด็กที่อยากไปก่อนนะကောင်းလို့အကြောင်း company အကလို့အစုရတယ်ပေါ့နော်အမစနော်တရားမကောင်းနော်အမစနော်ဤမလေးရတနာလို့ဤမလေးမခဲလို့ဤမလေးကိုခွေးပေါ့နော်အမစနော်ကိုဝိုင်းရောင်းတယ်ပြောတယ်ပတ်သက်မှလည်းကိုယ်အားပေးတဲ့အချိန်မှာပေါ့နော်အကလို့လည်းကျေးဇူးတင်ပါတယ်ပြောရှိပါတယ်မမီမမွန်းလည်းလာမယ်ဆိုတာဟုတ်ဟုတ်တယ်အခုချိန်ကကျွန်တော်ဤမလေးညမို့ presenter brand presenter ကိုဒီနေ့လာမယ်အခုချိန်ကကျွန်တော်စုဝင်ခုမှရောက်ပြီဒီမဲ့ဤမလေးညမို့ရှင်မအဖေတို့အန်တီတို့လာမယ်အချိန်မှာကိုလည်းဒီမှာစောင့်နေပေးပြောတယ်အရင်ပြောတယ်နော်အကူကဘာတောင်းလဲလားခုအကူကအထုတ်ပူတဲ့သူဖြစ်နေတယ်ပေါ့နော်ခုမှရလို့စင်းတာတက်ပေါ်ရပြရမယ်မင်းမင်းလေးတွေကိုလက်လာလေးသူကဒီမှာစီးစီးဆိုအစစ်သစ်ဖြစ်နေအောင်မဟန်ဘူးလောက်တော့ဖြစ်လို့ချုံနေရတယ်ဘာလို့ချုံနေတာလဲပြီးတဲ့လေးလေးပြန်မလေးတမိုင်းအင်ဂျီကိုထိသေးနေတာလည်းမရှိတမိုင်းအင်ဂျီကဘယ်လောက်ထိစိတ်ကြီးလဲဒီနေ့တော့ညီမလေးနာတို့ဒီ top brand လာပြီးတော့စုလာယူတာဖြစ်ပါတယ်မလေးနာတို့ဒီသူတို့ကုံကိုရောက်နေပါပြီမဟုတ်ဒီစုယူမဲ့အချိန်ကတော့7နှစ်မှယူရမှာဒါပေမဲ့အခုညီမလေးနာတို့မင်းသမီးမင်းမြတ်မိုးကိုလည်းစောင့်နေတာဖြစ်ပါတယ်เนาะတခါတည်းကြိုပြီးတော့သွားလို့ရအောင်ပါเนาะအခုဆိုရင်ညီမလေးနာတို့အခုမှရောက်တယ်ပေါ့เนาะအခုမင်းသမီးမင်းမြတ်မိုးကိုစောင့်နေပါတယ်ပြီးတော့ညီမလေးနာတို့ဒီစုပွဲကိုရောက်သွားတဲ့အချိန်ကျရင်လည်းညီမလေးနာတို့ပြန်ပြီးတော့လိုက်ပြပေးမယ်အရန်လဲရင်ခုန်တဲ့ဒီနေ့က top brand လဲရှိတယ်ပြီးသွားပြီဆိုရင်အာဆင်စုတစ်စိတ်လဲရမှာပေါ့เนาะအဲ့တော့ညီမလေးနာတို့စောင့်ကြည့်လိုက်မယ်ဗါစုတွေရမှာလဲဆိုတာအလောဝဲမိကလာပါအခုချိန်မဆနောင်းဘန်ကောက်မှာရောက်နေပါတယ်ဒီနေ့ဆိုမဆနောင်းအစု top line နဲ့အစုအာဆီယံနဲ့လာယူပါတယ်ဗောနော်ဒီနေ့ဆိုရင်လေနေ့ဖြစ်ပါတယ်အမဆနောင်းအစုလာယူဗောနော်ပြောမယ်အခုချိန်ကတော့မိသမီးမေမြမောမိသားချင်းမြအန်တီလို့အဖေလို့ဗောနော်အခုချိန်လာစောင့်နေတယ်ကိုကဆိုတော့လူပြင်းတဲ့အချိန်မှာပွဲမှာတူတူလေးကိုကဆိုတော့သွားကြမယ်ဝမ်းတာဝမ်းတာတဲ့အရင်ဝမ်းတာဝမ်းတာလားဝမ်းတာတဲ့ဝမ်းတာတဲ့ဝမ်းတာပါတယ်တပါတယ်တော့ဒီညကျတော့အမစနောအစုရနဲ့အစုကာပေါ့နော်ဒီ company အကလို့ပေါ့နော် customer လေးတွေကျေးဇူးတင်ပါတယ်အမစနော PC 1ရောင်းပေးတယ်ဝိုင်းကြော်ရပေးတယ်အားကြောင့်ဒီ PC အစုရသွားတယ်အခုကျတော့မိသမီးမမြတ်မိုးရောင်းနေပြီတော့အထက်မှာအားအိုးဟုတ်ရနေတယ်တောင်းမယ်တောင်းမယ်အခုဆိုရင်တော့ဗောနော်မမမေကိုဗောနော်ကြိုပြီးသွားပြီအခုဆိုတော့ထိုင်လို့တာဗောနော်စုသွားယူသားမယ်ဟိုဒီနေ့အရင်မမဝန်စားတာဗောနော်နမေကြီးနဲ့မိသမီးနဲ့စုအတူသားယူရတယ်ဆိုတာဤတာပြီးတော့ကြည့်စမ်းမယ်ဘောပွင့်ရင်ခေါ်လားရင်ခေါ်တာပါဒီနေ့တော့တခြားနဲ့တော့လည်းမတူဘူးသူတခြားပေါ့နော်အကယ်ဒမီရတဲ့မိသမီးနော်နာမည်ကြီးတဲ့မိမင်းမုံနဲ့နော်သူတို့တောက်ယူရမှာဆိုတော့အရန်ကိုရှိခုံးနေจำกัดครับพัชรพลชูเจริญนะครับดร.เสวกรสวัสดีเดชกุลครับ